ဂျပန်သွားမြင့်မြန်မာများမူလရွေးချက်မပြောင်းရန်လိုဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုနှစ်မှာဂျပန်ကိုသွားလိုတဲ့မြန်မာတွေဟာအရင်နှစ်တွေကထက်စာချင်းနှစ်ဆသုံးဆကျော်များလာတယ်လို့ဂျပန်စာသင်တန်းကျောင်းမှသိရပါဗျ။လက်တလုံးမှာဆိုရင်ဂျပန်မှာအလုပ်ခေါ်ယူတဲ့ဥယျာဉ်နဲ့မြန်မာမှာအလုပ်သွားရောက်လုပ်ကိုင်လိုတဲ့ဥယျာဉ်တွေကပိုများနေတယ်လို့ဆိုပါတယ်။ဂျပန်နိုင်ငံကိုသွားလိုသူတွေမှာပညာသင်သွားလိုသူတွေနဲ့အလုပ်အကင်အတွက်သွားလိုသူဆိုပြီးနှစ်မျိုးရှိကမိမိသွားရတဲ့မူလရည်ရွယ်ချက်တွေမပြောက်ချဖို့လိုအပ်တယ်လို့ New Pathway Institute သင်တန်းကျောင်းမှဒေါက်တာမင်းညိုမှအခုလိုပြောပြထားပါတယ်။ကျွန်တော်တို့အတွေ့အကြုံကပြောရရင်ခုနကအကြောင်းလာတဲ့နောက်တစ်ခါပြောရင်တော့ဟိုမိဘတွေလည်းငွေကြေးပြန်ပို့ရင်းတဲ့အတွက်ဟိုအလုပ်တွေကိုပို့လုပ်ကြတာပေါ့အလုပ်တွေကိုလုပ်ကြတော့ကျောင်းကြီးကတဲ့ယုံတော့ပဲရှိတယ်ကျောင်းစာတွေကိုသင်ခန်းစာတွေကိုကိုကဟိုပြောရင်တော့ဟိုမလေးလာနိုင်ဘူးမလုပ်နိုင်တဲ့အတွက်ပြောရင်တော့ certificate ရရင်ရမှာဟိုဂျပန်စာလည်းတုတ်တက်မတော်ဘူးနောက်ဆုံးဟို certificate မရဘူးဆိုရင်တကယ်မတက်တဲ့အတွက်အလုပ်ကောင်းနေလည်းရမှာတော့ကြတဲ့ဟာကလေးတွေအများကြီးတွေ့ရတယ်လေဟိုရောက်တယ်ဆိုရင်ပညာရေးလုပ်တယ်ဆိုရင်ပညာရေးလမ်းကြောင်းမယ်လုပ်ဖို့လိုတာပေါ့လမ်းကြောင်းမလွဲဖို့လိုတာပေါ့မဟုတ်ဘူးဆိုရင်ပန်းနိုင်ကိုမရောက်တော့ဘူးပေါ့ဂျပန်မှာပညာသွားတင်တဲ့မြန်မာလူငယ်တွေအနေနဲ့ပညာသင်ကြားရေးအစားအချိန်ပိုင်းအလုပ်တွေနဲ့ပြီးပြီးပညာရေးပိုင်းအားနဲ့ကစာမွေးပွဲမအောင်မှစိုးရိမ်တယ်လို့ဆိုပါတယ်ပညာရေးပိုင်းအားနဲ့သွားရင်ဂျပန်မှာအလုပ်လုပ်ကင်ချိန်မှာဝင်ငွေနဲ့ပါသွားမှာဖြစ်လို့ပညာရေးပိုင်းနဲ့သွားတဲ့သူတွေအနေနဲ့ပညာရေးပိုင်းစူးစမ်းဖို့နဲ့စကောလာပညာသင်စုရရှိအောင်ဆောင်ရွက်ဖို့လိုတယ်လို့ပြောပါတယ်ဂျပန်မှာအလုပ်အတွက်တည်တံ့သွားလို့သူတွေအနေနဲ့ကတော့အလုပ်စူးစမ်းဖို့လိုအပ်ပြီးအားလက်ချင်းတွေမှာဂျပန်စာကိုသင်ကဂျပန်နိုင်ငံမှာပဲစာပွဲဝင်ဖြည့်ပြီးမိမိတို့ဘဝကိုမြင့်တင်ဖို့လိုအပ်တယ်လို့သိရပါတယ်ခင်ဗျာ